ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့15မိနစ်အတွင်းပညာရေးရခဲ့တဲ့မအေးတောင်သူမရဲ့ဘဏ်အကောက်ထဲကိုငွေလေးပြကြဖို့စနောက်ပြီးတောင်းဆိုခဲ့ရာ15မိနစ်အတွင်းပညာရေးရခဲ့ကြောင်းပြောပြလာတဲ့မအေးတောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာတယောက်ဆောင်အေးဝီတောင်ကတော့ပျော်ပျော်နေတတ်ပြီးအပူပေကင်းကင်းဘဝကိုဖျက်ဆီးနေသူတယောက်လည်းဖြစ်ပါတယ်ကိုယ်တိုင်းနဲ့ပြုတ်ပြုတ်နေတတ်တယ်လို့ပရိသတ်တွေကလည်းအမြဲတမ်းပြုတ်ရှင်မှုတွေမျှဝေပေးလို့ရှိရဲ့မအေးတောင်ကတော့ဒီကနေ့မှလည်းသူမရဲ့ဘန်းအကောက်ထဲပတ်စံလွှဲပေးကြဖို့စနောက်ပြီးတော့တောင်းဆိုခဲ့ရ15မိနစ်အတွင်းမှာပဲပညာရေးရရှိခဲ့ကြအောင်အခုလိုပဲပြောပြလာပါတယ်နော်